တ်ဆန်ရှိတာပါမယ်မရှိလားမဟုတ်ဘူးရှိတယ်လည်းမဟုတ်ဘူးဒါဒီနိုင်ငံကိုရောက်ဖို့ကျောင်းလာခောက်သူကမရှိရှိအောင်ရှာပြီးတော့မှဒါတက်လိုက်တော့တနည်းလည်းတက်ပြီးတော့သူဆက်မတက်နိုင်တော့ဘာဖြစ်လို့ပတ်ဆန်ကုန်သွားလို့အဲ့သူကဒီနိုင်ငံမှာကျောင်းပြီးလားဆိုလည်းမပြီးဘူးအဲ့ကျဈေးပေါ်တဲ့နားဆိုပြီးတော့ကနေဒါတွေဘာတွေသွားမယ်ဆိုပြီးတော့ပြန်လောက်တာအဲ့တော့ဘာပြောချင်လဲဆိုတော့ तू ကရီမန်းချက်အရန်ကြီးပြီးအမေရိကလာတယ်တော်မိဘကအနောက်ကအထောက်ပံ့မပေးနိုင်ဘူးနော်ပြီးတော့မှ तू ကိုယ်တိုင်တနစ်ပြီးရတယ်နောက်တနစ်ဆိုလို့ရှိရင်ဒီမြန်မာပြည်တန်ရုံရဲ့ထုံးစံအရာအမေရိကန်ကထုံးစံအရာတနစ်ပြီးလို့ရှိရင်အိမ်ပြန်ပြီးဗီဇာပြန်သွားယူပြန်လာအဲ့လိုမျိုးရှိတယ်ဒါနိုင်ငံခြားလာတက်တဲ့ចောင်းသားပေါ့အဲ့လိုလူငယ်တယောက်ကြတော့သူအောင်မြအောင်မလုတ်ပြနိုင်တဲ့အနေအထားမျိုးဆိုရင်ဟိုဘက်ပြန်ရောက်တော့လေမျက်နာငယ်တယ်ဒါပေမဲ့သူအမေရိကရောက်ဘူးလားဆိုရောက်ဘူးလေကျောင်းတက်ဘူးလားတက်ဘူးလေဒါပေမဲ့မပြီးဘူးအဲ့တော့ညီမန်းချက်လမ်းခုလဖြစ်သွားတဲ့လူငယ်လေးကိုတားဘလို့အကြံပေးမလဲအဲ့ဒါကတော့ဘာအကြံပေးချင်လဲဆိုတော့တကယ်လို့အခုဖြစ်နေတဲ့ circumstances တွေကတကယ်လုံးဝခက်တယ်ဆိုလို့ရှိရင်ဒါပြောချင်တာ you can take a break you know သူတို့လည်းပါလို့လဲဆိုတော့တကယ်လို့ကျောင်း high school ပြီးလို့ရှိရင်သူကချက်ချင်းကျောင်းမတက်ပဲနဲ့တကယ်လှုပ်ချင်တဲ့စိတ်ကိုသူရှိပြီးတော့မှအလုတ်အရင်သွားလုပ်လိုက်တယ်ပတ်စံရအောင်လေသူခဏလေးအလုတ်အရင်သွားလုပ်လိုက်ပြီးတော့သူကျောင်းပြန်မတက်သားဘယ်လိုလုပ်အဲ့ဒါပြောနေရတယ်သူတို့တက်ချင်တဲ့စိတ်ကိုတကယ် follow through လုပ်အောင်လုပ်ရအောင်တကယ်စိတ်ထဲမှာထားတာဆိုတော့ဘာလို့အခုအလုတ်လုပ်နေလဲကျောင်းသွားဖို့ဘာလို့ဒါအလုပ်နေလဲចောင်းသားဖို့နောက်ဆုံးဒီចောင်းသားဖို့လှုပ်ချင်တဲ့စိတ်ကိုတကယ်ရှိရဆိုလို့ရှိရင်နောက်ပဲအချိန်နောက်ကြောင်းမှလှုပ်လေရအဲဒါစိတ်ထဲမှာအဲ့လိုမစဉ်းစားရတာဒါသင်ငယ်ရှင်စချိုးရဆိုလို့ရှိရင်သူတို့မိဘတွေကဟိုကောလိပ်တွေပေးဖို့တအားခတ်တယ်လေဆိုတော့ဒါမှမဟုတ်ចောင်းနေ community college မှာစားရဒါမှမဟုတ်ចောင်းနောက်မှသွားဒါမှမဟုတ် military တွေတဲ့ဗါလဲဝင်သွားရရှိရလေစစ်တပ်တွေဗါလဲဝင်သွားရဆိုတာလည်းရှိရဒါပေမဲ့နောက်ဆုံးအဲចောင်းကိုပြန်သွားခြင်းတဲ့စိတ်ကိုဘယ်တော့မမေ့ဖို့အရေးကြီးဘူးမယ်တကယ်လို့အဲចောင်းသားဒီမှာတကယ်တအားတော့ရဒါပေမဲ့တကယ်မပင်းနိုင်လို့ဆိုရှင်တကယ်ဘဝပြီးပြန်သွားပြီးတော့မှအလုပ်တွေဗါလဲဒီမှာအလုပ်တွေဗါလဲလုပ်ပြန်မှနောက်မှတကယ်ငါဒါအလုပ်လုပ်တာပါအကြောင်းလဲပတ်စံရဖို့လားဒါမှမဟုတ်ဒီပတ်စံရပြီးတော့ចောင်းပြန်တက်ချလို့ဒါဆိုလို့အဲ့လိုမျိုးစိတ်တက်ထားပြီးတော့မှလုပ်လို့ရမှာလေဟောနောက်ဆုံးတော့အဲဘဝတအားခတ်တယ်ဆိုလို့ရှိရင်ကိုပိုလုံးမှာပဲရလုံးမှာလေအဲ့ဒါအဲ situation ရောက်တာတအားခတ်တယ်လို့သိရဒါပေမဲ့အဲ situation ရလည်းပြန်ထွက်လို့ရရဲ့လို့အဲစိတ်ထဲမှာလည်းယုံကြည်မှုလဲလို့ဒါအဲ့ဒါလည်းပြောချင်တယ်အဲ့လိုဒုက္ခရောက်တဲ့ဘဝတော့ရောက်သွားနိုင်တယ်တဲ့အဲ့ဒီဘဝအနေနဲ့ပြန်ထွက်နိုင်တယ်တဲ့ဒါဒီလူငယ်တယောက်ရဲ့အကြံပေးတဲ့စကားဒီလိုလူငယ်တွေအများကြီးရှိတာကျွန်တော်ကြားဘူးလေကျွန်တော်စာရေးတဲ့တက်တန်း3လင်းနဲ့မှဒီလိုလူတွေခဏခဏတွေ့ဘူးတဲ့များသောအားဖြင့်မြန်မာပြည်ကလာတယ်တရုတ်ပြည်ကလာတယ်ချမ်းသာတယ်အခုကိုရီးယားလာတယ်ဒါမျိုးတွေတော့မဆိုလို့ဘူးအမေရိကမှာရှိတဲ့လူငယ်တွေထဲမှာအကြောင်းမပြတဲ့လူငယ်တွေအများကြီးရှိတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဆွမ်းပြောတဲ့ကိုကအလုပ်လုပ်တာဘာအတွက်လဲအကြောင်းသွားဖို့ကိုပင်ပန်းခံတာဘာအတွက်လဲအကြောင်းသွားဖို့ပတ်စံစုပြီးအကြောင်းလာခပေးဖို့ပြီးကိုအကြောင်းပြီးအောင်တက်ဖို့အဲ့ဒီအပိုင်းကိုမိသွားပြီးတော့အလုပ်ထဲမှာပျော်သွားပြီးတော့ဒီနိုင်ငံမှာလည်းတည်တယ်မလားအိမ်အောင်ကြတယ်ဆိုတာလက်ထပ်စရာမလိုဘဲနဲ့ဟိုနီးဆက်သွားတာနဲ့အိမ်အောင်ကြသလိုမျိုးတွေဖြစ်သွားတဲ့အခါမျိုးကြရင်အလုတ်ကမြဲသွားရောအိမ်အောင်ပြုတ်ပြီးတော့မှသားသမီးတွေမွေးလာဆိုသူတို့ရည်မှန်းချက်ကမပြီးတော့ဘူးကြောင်းမပြီးတဲ့လူငယ်တွေလူငယ်တော့မဟုတ်ဘူးပေါ့နော်လူကောင်ကြီးနေပြီဒါပေမဲ့ကြောင်းကတက်ထားတာမတက်ထားဘူးလားမဟုတ်ဘူးပထမနေ့ဒုတိယနေ့တော့အမြဲတမ်းတက်ထားတယ်ပြီးမပြီးတော့ဘူးအဲ့လိုခါပြတ်သွားတာပေါ့အဲ့တော့အဲ့လိုဖြစ်လိုက်တိုင်းဘဝရက်သွားမှဆိုရင်ဒါဘလို့ဖြစ်ရှင်းမအဲတော့ဆုံးတော့ဒီတော့ပြောတာကတော့ကျောင်းတက်ဖို့တော့အရေးကြီးတယ်လို့ပဲပြောတာပေါ့ဒါပေမဲ့နောက်ဆုံးတော့ဒီကောလိပ်တက်ဖို့ဆိုတာလိုလားဆိုတော့လိုတော့မလိုတကယ်လို့ကိုယ့်ရဲ့ကိုယ့်ရည်မှန်းချက်ကတကယ်ကိုယ့်ဘဝမှာကိုယ်ပြောချင်တယ်ဒါမှမဟုတ်ကိုယ်လှုပ်ချင်တာလှုပ်ရဲဆိုလို့ရှိရင်ဒီ high school ပြီးတာနဲ့တကယ်တခြားကျောင်းတွေဒါမှမဟုတ်တခြား program တွေတည်းဝင်သွားပြီးတော့မှအော် program တွေသွားလို့ရတယ်ဟိုအဲvocational allow ကိုသူတို့ training လုပ်ပြီးတဲ့လုပ်တွေလည်းရှိရဲဒါမှမဟုတ်တကယ်ဟုတ်တခြားအရေးလုပ်ချင်တာဟာဆိုလို့ရှိရင်ဒါတို့ college တော့တွားကြလို့မလို့ဒါပေမဲ့တွားဖို့တော့အရေးကြီးတယ်လို့ထင်တာပါဒါပေမဲ့နောက်ဆုံးတကယ်ကိုယ့်ဘဝမှာ
ဟိုမိဟိုမိသားစုတွေပါထောင်းကျင်တယ်ဒါမှမဟုတ်တကယ်ဒီတိုင်းရိုးရိုးအလုပ်ပဲလုပ်ပြီးတော့မှတခြားဟာတွေဘေးနားမှာဆက်လုပ်ပြီးတော့မှလုပ်ရည်ဆိုလို့ရှိရင်အဲ့ဒါလုပ်ချင်လို့ဆိုလို့ရှိရင်သွားပြီးတော့မှကျွန်တော်တို့သွားပြီးတော့မှအဲ့ဒါမှားလို့ပြောဖို့လေခက်တယ်လေဆိုတော့နောက်ဆုံးတော့ဒါတော့အများကြီးပြောမှာကျတော့ကိုလိကအကြီးကြီးတယ်ဘာလို့လဲဆိုကိုလိသွားပြီးတော့ကိုလုပ်ချင်တာပိုလုံးလိုက်တော့ရပြီပတ်စံလေးပိုရနိုင်ဒါပေမဲ့ကိုလိကတော့ necessity တော့ဒါအရင် emphasize လုပ်ဖြစ်ချင်ပါလို့ဆိုတော့ကိုလိမသွားနိုင်နဲ့မလုံးနိုင်နဲ့ဘာမှမရတော့ဘူးဆိုတော့ဟိုတကယ်လို့အဲ့လိုမျိုးဖြစ်လို့ရှိရင်စိတ်ဓာတ်မကျစင်လို့ပေါ့ဒါပေမဲ့ဒီလိုမျိုးကြားပြီးမှကျွန်တော်တို့ဒီကိုလိကိုအရေးကြီးတဲ့အကြောင်းပြောပြောကြားပြီးမှတကယ်လို့ကိုလိပြန်တက်ရှင်ဆိုလို့ရှိရင်တကယ်တက်နိုင်တယ်အဲ့လိုသာပြောချင်တယ်နောက်တစ်ခုကဘာချတာဟုတ်လားဆိုတာဒါသာအတည်ပြုပေးကြည့်ပေါ့အမေကဘာပေါ်မှာတဲ့အမေရိကမှာဘယ်အသက်ရမစို့ချောင်းတက်လို့ရတဲ့အထက်မှာအမေရိကထိတ်ဆုံးတဲ့အမှားလားမှန်တယ်အသက်ဘယ်လောက်ကြီးကြီးဒါကကတခြားနိုင်ငံမှာတော့အဲ့လိုမရှိဘူးလို့ကြားတယ်ဟုတ်လားတားရဲ့72တန်းဆရာရောက်ဆိုလို့ရှင်သူကျောင်းပြန်သက်တာအသက်40လောက်ရှိ40လောက်တောင်ရှိဘူးဒါပေမဲ့သူကျောင်းပြန်သွားတယ်သူ community college ကစပြီးမှတခြားအဘေးနာကျောင်းသွားပြီးမှသူဟိုအကုန်လုံးပြီးခဲ့ပြီးမှဒါအခုတက်နေတဲ့အခန်းတစ်ခုမှာတားရဲ့တငယ်ချင်းတယောက်ရှိရယ်အကောင်လေးတောင်မဟုတ်တော့လူကြီးဖြစ်သွားပြီးသူအသက်ကအသက်20နည်းနည်းကျော်နေသူဆက်သက်သွားပြီးမှဒီကောလေးကိုပြန်လာတက်တယ်။အော်။ဆိုတော့ तू တခြားလုပ်ပြီးမှဒီကောလေးကိုပြန်လာတက်တယ်။ဒါပေမဲ့ तू ကတကယ်ညံကောင်းတယ်။တကယ်စကားပြောတတ်တယ်။တကယ်တော့ရယ်။ဆိုတော့ तू ဘယ်လိုလူလဲရှိနိုင်လဲ။တော့မေးကုန်းပါမေးရလဲပြောနေရင်လည်းမေးရော။မဟုတ်လေဒီဟိုဟာပေါ့အမေရိကနိုင်ငံက။အော်အော်ဒီအသက်ကြီးอืมကျောင်းတက်ဖို့ဆိုတော့အသက်ရောကန့်တက်ချက်မရှိဘူး။အော်โอเคโอเคဒါခုနကပြောတာကြတော့ဟိုလုံနိုင်တယ်လို့ဒါဆက်ပြောတာပါပဲဆိုတော့အဲကောင်လေးကလာတော့တယ်ဒါရဲ့ဆရာလည်းနောက်ဆုံးတော့သူကိုလေးသွားပြီးမှတခြားတူးလုံးချင်းတဲ့ဟာကိုပြောင်းသွားလို့ရတယ်ဆိုတော့နောက်ဆုံးဘာပြောရမလဲဆိုတော့ဒီကိုလေးကပြန်သွားချင်တာလူတွေကစိတ်ထဲမှာဘာလို့မရဘူးလို့စဉ်းစားလဲဆိုတော့သူတို့ကကိုလေးအလုပ်လုပ်နေရင်လည်းကိုလေးသွားဖို့တအားခက်တာပဲလေဆိုတော့ full time job ရှိပြီးမှဟိုအလုံးမြဲ9ရက်သွားမယ်တအားအလုံးမြဲလုံးနေပြီးတော့မှကိုလေးဒီပါဆက်တက်တကယ်လို့မိပါလေဟိုပါလေမိသားစုတွေပါရှိလို့ဆိုရင်ခတ်တာပဲဆိုတော့လုံနိုင်နေဒါပေမဲ့ခတ်တာပဲအဲ့ဒါဆိုရင်ဟိုလူတယောက်ကလူငယ်လေးရနေပြီးတော့မှသူရီမန်းချက်တစ်ခုထားတယ်တက်ကူတက်လိုက်တယ်ရီမန်းချက်ကပြောင်းသွားတယ်နော်ပြီးတော့မှပတ်စံမလောက်ဘူးရီမန်းချက်ကထပ်ပြောင်းသွားတယ်ပြီးတော့မှအသက်ကြီးသွားတယ်ကျောင်းကလည်းတက်လို့မပြီးသေးဘူးအဲ့တော့မေးခွန်းကဘာလဲဆိုတော့ရီမန်းချက်ဆိုတာအိုးမင်းလာတဲ့အထိအရွယ်ကြီးလာတဲ့အထိကိုဘတော့မှစွန့်လွတ်စရာမလိုဘူးဆိုရင်ဒါဘယ်လိုပြောမလဲတကယ်ဒီအသက်အိုးလာပြီးတော့မှရီမန်းချက်တွေတကယ်လုံးဝမရခဲ့ဘူးဆိုလို့ရှင်ဒါစိတ်ထဲမှာဘယ်လိုစဉ်းစားထားလဲဆိုတော့ကိုမရခဲ့ဘူးဆိုလို့ရှင်ဒါမှကိုလုံးနိုင်တဲ့လောက်လုံးခဲ့တယ်ဒါမှမတကယ်မရဘူးဆိုလို့ရှင်ဒါစိတ်ထဲမှာဘယ်လိုစဉ်းစားလဲဆိုတော့ဟိုသူ့ရဲ့တားသမီးတွေကိုရအောင်လုပ်ပေးဆိုတော့နောက်ဆုံးတော့ like what you leave in this world is your contribution to others ဆိုတော့နောက်ဆုံးလူတွေအကူအညီပေးခဲ့တဲ့ဟာပဲသူတေဝါလို့ရှင်အဲ့ဒါပဲခြံခဲ့မှာပဲလေနာမည်ပဲခြံခဲ့မှာပေါ့ဆိုတော့ဟိုတားသမီးတွေကိုတေချာကိုမရခဲ့တာကိုတာသမီနေကိုရအောင်ပြီးလုပ်လိုက်အာနောက်ဆုံးဒါအလားပြောတာပဲနောက်ဒါခဏခဏပြောတယ်ဒါဒီကွန်ပျူတာလိုမျိုးတစ်ချောက်ချောက်ရိုက်နေမယ်အင်ဂျင်နီယာလို software တွေလိုအများအားရေးနေမယ်နာမည်ကြီးနေမယ်အဲ့ဒီလိုမျိုးရှာမှာတဲ့ဒါလူတွေကူညီချင်တယ်ဒါဘာလို့လူတွေကူညီချင်လဲဒါထင်တာအဲ့တော့ဒါစိတ်ထဲမှာကိုအတွက်လုံးမဲ့အလုပ်ဒီသားစိတ်ထဲမှာဘယ်တော့မှတိမရှိခဲ့ဘူး။ဒါဟိုကိုယ်တော့ပတ်စံအများကြီးရအောင်ရှာမယ်ဆိုတာကိုယ်တော့အများကြီးလိုချင်တဲ့စိတ်ဆိုတာဒါလည်းတိတ်အခုစဉ်းစားရတယ်တိတ်မရှိဘူး။ဆိုတော့ဒါအဲ့ခုနကပြောသလိုမျိုးအမှန်ဆိုလို့ရှိရင်ဒါကိုပြန်စစ်ဆေးပြီးတော့လေဒီကွန်ပျူတာတွေပါ software လောက်တာလေနောက်ဆုံးလဲသူများတွေနဲ့ share လုပ်ချင်တယ်သူများတွေလည်းအခုညီပေးချင်တဲ့စိတ်လည်းပါတယ်။ဒါပေမဲ့
ဒါကြတော့ဟိုဗမာပြည်ကလာပြီးမှာဗမာပြည်ကလည်းချုပ်ချောင်လာဆိုတကယ်သူတို့ဘဝမှာသူတို့လှုပ်ချင်တဲ့ဟာရဖို့သူတို့ခတ်တယ်ဒီအမေရိကရောက်တော့လေဒါတကယ်ချင်းတွေးတာဒါမှမဟုတ်ကျောင်းသားတွေတွေးတာသူတို့အတွက်ဒါမှမဟုတ်ဒါဟို volunteer တွေးခဲ့တဲ့ဟိုလူတွေဟိုအဆဟို homeless တွေ homeless ဖြစ်သွားတယ်ဒါမှမအဟုင်တ်ချိမဲ့လူတွေတကယ် animal disease တွေပါဖြစ်ပြီးမှသူလှုပ်ချင်တဲ့ဟာလှုပ်လို့မရတဲ့ဟာနောက်ဆုံးဒါသူတို့အကူအညီပေးချင်တာဘာဖြစ်လို့လဲဆိုတော့ဒါသူတို့မဖြစ်ကြတာဒါကံကောင်းလို့ဒါနောက်ဆုံးဒါရဲ့ဒီ privilege ရဲ့ဒါမိဘဟိုအမွေနဲ့ရှိတယ်မိဘချစ်ခဲ့တာမိဘအမှန်ဆိုမိဘ2ယောက်လည်းရှိရဲ့ဥပမာမိဘလည်းချစ်ခဲ့တယ်မိဘလည်းအကုန်လုံးအကူအညီပေးခဲ့တယ်ပြီးမှဒါဘယ်တော့မှတအားကြီးတော့လည်းဟို bully မဖြစ်ခံရဘူးဆို bully ဆိုလို့ပြအောနိုင်မချင်အခနိုင်ံမချင်းခံရအောင်ဒါတကယ်ချင်းနေရလည်းကောင်းတယ်ဒါမှမွေးရေးဆေးဝါးတွေဘာတွေလဲမလုဟတ်ိုခဲ့အောင်မိဘတွေကလည်းမလုပ်ခဲ့ဘူးတကယ်ချင်းတွေကလည်းမလုပ်ခဲ့ဘူးဆိုဒါလည်းမလုပ်ခဲ့ဘူးဆိုဒါအဲ့လိုမျိုးမဖြစ်ရတဲ့လူတွေတအားအကူအညီပေးချင်လို့ပဲဘာလို့လဲဆိုတော့ဒါဒီ privilege ရှိရယ်ဒါအဲ့ privilege ကိုလုံးဝတလားသူများတွေကိုသူများဒီ privilege မရှိခဲ့တဲ့လူတွေကိုဒါအကူအညီပေးတင်တယ်လို့ဒါစိတ်ထဲမှာထားတာဟုတ်ပြီအဲ့ဒါတိတ်မွန်မြတ်တာပေါ့အဲကြောင့်လေကျွန်တော်ကသူ့ရဲ့ဒီစကားတွေကကျွန်တော်တင်ပေးထားတာမဟုတ်ဘူးသူ့အမေတင်ပေးထားတာမဟုတ်ဘူးသူ့ကိုသူတွေးခေါ်လာတာဒီအပိုင်းတွေကမိဘနေရာကြည့်နော်ဟိုရလုံမှုတစ်ခုတည်းကြည့်နော်ငါသားဘာမှရတော့မှာမဟုတ်ဘူးအဲ့လိုမျိုးတွေးမိကောင်းတွေးမိနိုင်တာပေါ့ဒါကြောင့်ကျွန်တော်လူဖြစ်လာတာဘာအတွက်လဲကျွန်တော်လူလူချင်းကူညီဖို့အတွက်ပဲအဓိကကျတယ်လူလူချင်းမကူညီနိုင်လို့ဒါနိုင်ငံတစ်ခုလည်းမအောင်မြင်ဘူးတိုင်းပြည်တစ်ခုလည်းမအောင်မြင်ဘူးလူမျိုးစုတစ်ခုလည်းမလွတ်မြောက်နိုင်ဘူးအဲ့ဒါဒီအားလုံးကျွန်တော်ကတည်ပြီးအခါမှာကျွန်တော်အပိုင်းပေါ့ကျွန်တော်တာသမီးကိုသူတို့တွားချင်တဲ့လမ်းကိုကျွန်တော်ပေးသွားတယ်အဲ့ဒါသူခုနကပြောတယ် privilege ဆိုတာကျွန်တော်တို့ပေးတဲ့အမွေနဲ့ပေါ့အမွေဆိုတာတိမ်မပေးရတာမဟုတ်ဘူးလေသူ့ရဲ့ပညာအမွေအဓိကပေးတာပေါ့ကျွန်တော်တို့ဥစ္စာအမွေရတော့စူးစမ်းတော့ပေါ့အဲ့ဒါသူ့ရည်မှန်းချက်ရအောင်သူတွားဖို့ဆိုကျွန်တော်အမြဲတမ်းသူ့ကိုတစ်ခုပဲမေးတယ်မင်းရည်မှန်းချက်ပါတယ်မင်းရောက်အောင်ဘလို့တွားမလဲမင်းတရတရအိအားထားနေတာရောမင်းရဲ့မနှက်ဖြန်တိုင်းရောမင်းရဲ့မနှက်ခင်းနေအားလုံးရောရည်မှန်းချက်ရအောင်တန်လန်းချင်းသွားသလားငယ်လေးတည်းကသူ့ကိုအဲ့ဒါအမြဲတမ်းတင်သူကိုယ်တိုင်ကလည်းပတ်ဝန်းကျင်ကိုလေ့လာတယ်။သူ့ရဲ့ပတ်ဝန်းကျင်မှာလည်းလူဆိုးလူမိုက်တွေရှိသူ့အတင်းရှောင်ခိုင်းတယ်။အော်သူ့ရည်မှန်းချက်သူတိလာဆိုကျွန်တော်ဒါအမြဲတမ်းမေးတယ်။အခုဒီ live show လေးလုပ်တဲ့တဘောကလည်းဟိုမိဘနဲ့တားပြီးဘယ်လိုဆက်ဆံလဲဆိုတာထက်စာလို့ရှိရင်မိဘကတားပြီးနာဘယ်လောက်တင်ယူလဲဆိုတာကိုကျွန်တော်ပြောပြချင်တာ။ကျွန်တော်ရဲ့တားပဲကျွန်တော်သူရိုက်လဲခံရမှာပဲကျွန်တော်စုလဲသူခံရမှာပဲကျွန်တော်မလုပ်ဘူးသူ့နာတည်ယူတယ်အခုဒီ philosophy တွေသူ့ရဲ့အထွေးခေါ်တွေကကျွန်တော်စာအုပ်တွေဖတ်လို့လည်းမသိဘူးသူပြောပြမှသိတဲ့အပိုင်းတွေအများကြီးရှိတယ်အဲအကြောင်းမျိုးအခုပြန်တူးဆွကြည့်တာပေါ့ဘယ်လောက်ထိအကျိုးရှိမလဲကိုယ့်အတွက်ရောအကျိုးရှိလားနောက်ပြီးတော့ဒီမိဘအတွက်ရောအကျိုးရှိလားအတိုင်းအတွက်ရောအကျိုးရှိလားနောက်ဆုံးသူ့အမွေးခဲ့တဲ့မြန်မာပြည်အတွက်ရောအကျိုးရှိလားဒီမှာသူ့ရဲ့အောင်မြင်တဲ့နေရာဖြစ်တဲ့အမေရိကအတွက်ရောအကျိုးရှိလားအားလုံးအကျိုးရှိလားဆိုတော့သူခုနပြောတဲ့ contribution ဆိုတာဟိုကုသိုလ်ပေါ့ဘာသာရေးစကားနဲ့ပြောရင်ကုသိုလ်အရက်စကားနဲ့ပြောရင်ပရဟိတလုပ်တယ်သူလုပ်တယ်အဲ့ဒါတွေကသက်ဆံကိုတိတ်ကြည့်လို့တော့မရဘူးလူသားအချို့ပြုလုပ်ငန်းကိုကျွန်တော်ကတော့အားပေးနေမှာအဲ့တော့ခုဘာလို့လဲဒီဆွေးနွေးခန်းဖက်ကိုပြန်သွားရမယ်ဆိုရင်ဒါရဲ့ရှေ့လုပ်မဲ့လုပ်ငန်းစဉ်ခုရှေ့ဆက်သားဘာလုပ်မလဲဒါဒီတခုကတော့ဒါကောလိမှာမေးရလူတွေများတယ်ဒါပေမဲ့ဒါလည်းသူများတွေမေးရလည်းရှိတယ်ဒါပေမဲ့ဒါအခုပြောရင်တော့ဒါတကယ်မသိဘူးโอเคဒါတကယ်မသိဒါပေမဲ့ဒါကိုဆက်ပြောဆက်ပြီးပြောဒါပေမဲ့ဒါအဲ့ဒါမသိဘူးဆရာကိုဒါကိုယ့်အာကိုသိသွားပြီးတော့မှရှာဖို့လွယ်ပါတယ်ဘာဖြစ်လို့ဒီတိုင်းတခုတေချာမတေချာဆက်သွားပြီးတော့မှတကယ်လုံးဝမသိဘူးဆိုလို့ရှိရင်အမတိတာတဲ့ဒါစိတ်ထဲမှာပို့ဆိုရယ်ဆိုတော့ဒါကခု now future မှာတပါအလုံးလုံးခဏလေးမရှင်းလို့ဒါမတိတာကိုကိုမတိဘူးဆိုတာကိုဒါတိတယ်อือဟึ okay and I'm မတိဘူးဆိုတာကိုတိတော့ဒါဘာဆက်လို့ပေါ့မတိဘူးဆိုတာတိလို့ဆိုတော့ဘာဆက်လို့မလဲဒါကိုအကို keep growing ပြီးမှဒါရှာမယ်ပေါ့ဒါကိုအကိုရှာနေလေဘာလို့ကိုမတိဘူးဆိုလို့ရှင်ကိုရှာအောင်ပါပဲလေမဟုတ်လားဒါမဲ့
ပါတော့ငယ်တွေကဆရာဝန်ကြီးဖြစ်ချင်တယ်အင်ဂျင်နီယာကြီးဖြစ်ချင်တယ်ကိုတိတာမတိတာအရေးမကြီးဘူးခေါင်းစဉ်ကကိုပခုံးကိုရောက်ပြီးသားအခုဒါလမ်းပြောင်းနေရလားအဲ့နောက်ဆုံးကတော့ဒါလမ်းပြောင်းနေရမဟုတ်ဒါ journey တော့သွားနေတယ်ဒါပေမဲ့ဘယ် destination ကိုရောက်မလဲတော့မသိဘူးဒါပေမဲ့ဒါတိတာတော့အဲရောက်မယ့်နေရာဒါပျော်မယ့်နေရာပဲဒါမှဒါလူတွေအကူအညီပေးနိုင်တဲ့နေရာပဲဆိုဒါအဲ့တော့သွားနေတယ်နောက်ဆုံးကတော့like English လို့ပြောရင်တော့ what I'm looking for is meaning to what I'm doing rather than a title that describes what I'm doing. So for me, that lude to la shin da da a lo go chi bi ma de ke lo doctor engineer so lo shin and ho engineer le sia sia win ne ba so lo shin cha lai lo shin tu lo ba lo le so tu lo a kon ti bi ba tu lo da ho cha lo da now ho da de ke a ta ဟို30 40လောက်ရအောင်ရှင်ဒါတော့အဲ့လိုမမေးလို့ရှင်တကယ်လို့ဒါတခုပြောလိုက်မယ်ဒါပေမဲ့သူတို့ကအဲ့ပြောရတယ်သူတို့မေးကုန်နေစမ်းပေးမယ်နင်တကယ်ဘာလုပ်လာနင်အဲ့ဒါပါလေဟာဒါသူတို့ရှင်းပြလို့ရှင်သူတို့တီမှာဒါလုပ်တဲ့ဟာတကယ် worthy ဖြစ်တယ်တကယ် meaning ရှိမှာ because ဒါလုပ်ချင်တဲ့ဟာ it can't be explained by just like a simple job title right so ဒီလိုမျိုးလူအကူအညီပေးချင်တဲ့စိတ်ဆိုတာတခုတည်းဟိုရောက်သွားဖို့ဆိုတော့လုံးဝခက်တယ်လေဆိုတော့ဒါကခုမတိဘူးဆိုတာတိတယ်ဒါပေမဲ့ဒါရဲ့ meaning ကိုဒါကခုရှာတယ်အဲ့ပဲကျွန်တော်သူ့နာတင်ယူပါဆိုတော့အခုလေးတင်တင်ယူနေတာ तू ဘာလုပ်နေလဲ तू ဘာဖြစ်ချင်လဲဆိုတာမတိသေးဘူးဆိုတော့ तू အခုသိတယ်အဲ့ဒီတော့ तू ရှာမယ်ဆိုတော့ तू သိတယ်နောက်တစ်ခုကျွန်တော်က तू ထောက်ပြလိုက် तू လမ်းပြောက်နေတာ तू လမ်းမပြောက်ဒါအရေးကြီးဆုံးပဲဘဝမှာတွားနေတာကိုသိဖို့တို့ကိုဘွားအခုကျွန်တော်တည့်တည့်အလုပ်တွေလုပ်နေတယ်မနေ့အလုပ်သွားညအလုပ်ပြန်ဘာမှမသိဘူးပြန်လာတယ်နောက်ညအိတ်တယ်နောက်တည့်ပြန်သွားတယ်ကျွန်တော်တို့လုပ်နေတာကျွန်တော်တို့မသိဘူးဟိုဟာဘွားအာပုံလေးနဲ့ရောပြောရမယ်ဆိုရင်တော့ကိုစီးတဲ့မြင်အထီးအမှလားမသိဘူးဆိုတော့အစ်စင်မျိုးရောက်တယ်ဒါသူသွားလမ်းသူသိတယ်ဒါဆိုကျွန်တော်ကျေနပ်ပြီဒါပေမဲ့သူ့ကိုဆရာဝန်ဖြစ်အောင်လည်းခေါ်ခဲ့တာမဟုတ်ဘူးအင်ဂျင်နီယာဖြစ်အောင်လည်းခေါ်ခဲ့တာမဟုတ်ဘူးအားလုံးတဲ့ကောင်းတာကိုဖြစ်အောင်ဆိုပြီးခေါ်ခဲ့ဒါပေမဲ့အဲ့လမ်းကိုသူ့ကိုပဲကျွန်တော်ကရွေးချယ်ခိုင်းတာအခုတားကြောင်းမှာရောတားတငယ်ချင်းမှာရောတငယ်ချင်းတွေထဲမှာရောအခုတားလို့စိတ်ဖြစ်တဲ့လူရှိလားအခုခုနပြောသလို तू ဘာဖြစ်နေလဲ तू မသိဘူးဒါတကူတော့ပြောချင်တယ်ဒါနည်းနည်းလေးတော့နေတော့တိတ်မဆိုင်အောင်ဒါပေမဲ့ဒါတခုကြာဘူးတာဒီ UCL လေးမှာတဲ့တော်တော်များများအားတဲ့ဟိုအဲ STEM major ကိုတိတ်ပန်တာမှမတင်ချတာမှမဟုတ်ဟို engineering တို့ပါလို့ဟာလို့ဝင်လာတဲ့ကျောင်းသားတွေအားတဲ့နောက်ဆုံး STEM STEM ကို STEM ကို STEM major တွေကသူတို့ဝင်လာပြီးမှ STEM major နဲ့ဝင်လာပြီးမှနောက်ဆုံးသူတို့ sociology ကိုပြောင်းလိုက်တယ်တဲ့ဟာဘာဖြစ်တော့ဘာလို့ဆိုတော့သူတို့ကသူတို့စိတ်ထဲမှာဟို high school တွေအထက်တန်းကျောင်းတွေမှာတင်ခဲ့တာဟာကျောင်းကဒီဒီအလုံးလုံးဖို့နောက်ကြအလုံးလုံးဖို့အတွက်ရအောင်တတ်တာပဲဒါမှမဟုတ်နောက်သူအဲ sociology ခန်းကြီးပါတတ်ပြသူတို့စပြီးမှဘဝကိုပူစဉ်းစားလာဆိုတော့သူကအဲ့ဒါကိုဘယ်တော့မှမသိမစဉ်းစားဘူးလေဆိုတော့နောက်ဆုံးသူတကယ်အဲ့လိုမျိုးစဉ်းစားမှုကြိုက်တယ်ဆိုတော့နောက်မှသိပါဆိုအဲ့လိုမျိုးလည်းဖြစ်နိုင်တယ်အာဘဘမေးရပါအခုတားလိုမျိုးဘာဘယ်သွားမှန်းဆိုတာကတော့မသိသေးဘူးရှာနေတယ်ဆိုတော့တကယ်ချင်းမျိုးဒါတွေ့ခဲ့သလားလို့မေးလာတာရှိတာဗောဒါတကယ်ချင်းနေတော်တော်များများတကယ် STEM major ရှိရင်လေသူတို့ဘာတီချာလုပ်မလဲဆိုတော့တိတ်မတိနေဘူးအဲ့ကြောင့်ဒီ college ပထမဆုံးနှစ်တာအရေးကြီးရပါလဲဆိုတော့အဲ့ပိုတိနိုင်တဲ့နေရာကိုကိုယ့်အကူဘယ်လိုသွားမလဲအဲ့တော့ဒါတော့အကုန်လုံးကိုယ့်အကူအဖြေရရှာနေရဗောအဲ့ college တက်တဲ့အခုဆို university ဗော university တက်တဲ့၄နှစ်မှာပဲနှစ်လောက်မှာကိုယ့်ရဲ့ဘဝရည်မှန်းချက်ကိုတွေ့တက်လဲအဲ့ဒါတော့တော့မဖြစ်နိုင်အောင်ဒါပေမဲ့ဒါအထက်တန်းမှာဆိုရင်အထက်တန်းကျောင်းမှာဆိုလို့ရှိရင်ဒါရဲ့ဘေကောလေးသွားချင်တယ်ဆိုတာအလဲလောက်မှာစတည်ခဲ့တာဆိုတော့ဒါအခုအတင်းတော့မလို့ဒါပေမဲ့ဒါစိတ်ထဲမှာဆိုလို့ရှိရင်ဘာပြောဘာဒါဒီဘာလို့ sociology ဒါဘာနည်းနည်းဒါပြောရင်ကြောက်ဘာလို့နည်းနည်းကြောက်လဲဆိုတော့ဒီလိုမျိုး loss ဖြစ်မှာကြောက်တာပေါ့ဒါကွာကိုလည်းခါကြိုင်တော့တကယ်တချို့နေဆိုရှင်ဒါတကယ်မတိဘူးဆိုလို့ရှင်ကွာကိုလည်းခါကြိုင် loss ဖြစ်ပြီးကွာကြောက်တာပေါ့ဒါမဲ့ဆိုဒီလိုမျိုးပြောနေရင်တော့
ပြောတာတော့လွယ်ဒါမှမဟုတ်နောက်ဆုံးကိုယ့်အမြင်မေးနေတာပြောတာနင်ကတော့ကိုယ့်အောင်မေးတာဗောနင်သူများရဲ့အကူအညီပေးချင်တာရှိတယ်ဒါမှမဟုတ်နင်တကယ်အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတာကိုဒါကိုယ့်အောင်အမြင်မေးနေဒါတော့အခု call လေးပဲစားရဆိုတော့တိတ်ပြီးတော့မှ app အဖြေကိုရဖို့ဒါတိတ်ကိုဒါကြီးလို့မလုံးနေဘူးဒါမှမဟုတ်ဒါရနိုင်အောင်ဒါဖြေနေတယ်ဒါနည်းနည်းဒီဘာတွေဆက်ဘာတွေဆက်အခန်းတွေတက်ချင်တယ်ဘယ်ဟာတွေ interest ဖြစ်လဲဒါမှမဟုတ်ဒီအခန်းတွေတက်ခဲ့တဲ့ဟာတွေမှာဘာတွေကိုဒါငါဘာမလုပ်ချင်ဘူးဆိုတာဘာတီးပါလဲဆိုတာဒါအဲ့ဒါအခုဘာလုပ်နေလဲဆိုတာအဲ့ဒါလုပ်နေဒါအခုလူတွေကိုလုပ်တာစိတ်ဝင်စားလားဒါမှတကယ် volunteering လို့မျိုးစိတ်ဝင်ဆက်လုပ်လားဆက်လုပ်ချင်တာတကယ်လို့ professor လို့မျိုး research တွေဆက်လုပ်ချင်တာဆိုတာဒါအခုအကုန်လုံးအဲ့ဒါစဉ်းစားတယ်တခုကဘာသာစာအုပ်ထဲမှာဖတ်ဘူးတော့တခုတောင်းမေးကြည့်ချင်တယ်စာအုပ်ကဘာပြောလဲဆိုတော့မင်းအားနဲ့လူတွေကိုညင်းဖို့မင်းနားလည်ရမယ်တဲ့ you know how to say no တဲ့အဲ့ဒီပုံမှာဒါဘယ်လိုအကျံပေးနိုင်လဲ you need to know how to say no တော့ဟိုလူတွေကိုအားနာတဲ့စိတ်လေအာလူတွေကလာပြီးတော့အမြဲတမ်းတောင်းနေပြီးတော့မှလူကိုအတွက်လဲပုံမကောင်းကိုလည်း grow မဖြစ်ဘူးကိုပဲအမြဲတောင်းနေလို့ဆိုလို့ရှိရင်ကိုတော့မကောင်းတဲ့ဟာကိုတီးပြီးတော့မှအဲ့ဒါမလုပ်ဘူးဆိုတာပြောနိုင်ရမယ်ဆိုအဲအရေးကြီးပါပဲကိုယ်နေမှာဆိုလို့ရှိရင်အမှပိုအရေးကြီးပဲဘာလို့လဲဆိုတော့ကိုယ်နေမှာပတ်စံပြီးပါပြီးတဲ့အချိန်ရတယ်ဒါအရေးကြီးဆိုလို့ရှိရင်ဘယ်အချိန်မျိုးဘယ်မှာဘာတွေဘာတွေလုပ်မလဲဆိုတော့အဲ့ဒါရွေးဖို့ဆိုတာတားခတ်တယ်ဆိုတော့အမြင်တကယ်ချင်းနေတယ်ပဲအမြင်နဲ့အပြင်ပါသွားနေရမယ်ဒါမှတကယ်ချင်းအမြင်နဲ့ခွန်နေဆိုလို့ရှိရင် no လို့မပြောနိုင်ဘူးဆိုလို့ရှိရင်သွားရပါရဲ့နောက်ဆုံးတော့ you have to take control of like your own life right and if you can't do that then it's hard for you to stay on your track အဲ့ဒါတော့ဒါဘာလို့အမြင်တင်ခဲ့တာပဲကိုနောက်ဆုံးတော့ကိုသွားခြင်းနဲ့ညီကိုသွားခြင်းနဲ့လမ်းကိုအမြင်နဲ့မှတ်မိအောင်ဘာအမြင်တင်ခဲ့တာငငယ်တော့ပြောခဲ့တဲ့မြတ်စွာဘုရားရဲ့အဆုံးအမလူမိုင်းနဲ့မပေါင်းနဲ့ဆိုတာနဲ့ခုနပြောတဲ့ how to say no ကိုသိတာနဲ့ဘယ်လိုပေါင်းဆက်လို့ရမလဲ။ဒါခုနကပြောစလိုမျိုးပဲ။အဲလူမိုင်းကကိုသွားခြင်းတဲ့နေရာကိုဟိုမရအောင်သူတို့ဆွဲဆွဲတယ်။အကိုကရအောင်ဒီတိုင်းပြန်သွားမှာ။โอเคအဲ့တော့အဓိကကိုပဲ။ဟုတ်ပြီ။နောက်ဆုံးမေးခွန်း3ခုပေါ့နော်။တစ်ခုကနိုင်ငံခြားမှာကျောင်းလာတက်ဖို့ကအင်္ဂလိပ်စာကောင်း okay ခုကြည့်နေတဲ့ပရိသတ်တွေထဲမှာလည်းအင်္ဂလိပ်စာကောင်းချင်တဲ့လူတွေအများကြီးရှိမယ်အဲ့တော့တားနာမှာဒီလိုအရေးချင်းအင်္ဂလိပ်စာကောင်းတယ်ဆိုတာမျိုးအရေးချင်းကိုသူတို့ကမြင်တယ်အင်္ဂလိပ်စာကောင်းအောင်ဘယ်လိုလုပ်ရမလဲ just really put a lot of effort into it so be in an environment where you can really cultivate your English skills by using it regularly so that တကယ်လို့ဗမာလိုပြောပြီးတော့မှအင်္ဂလိပ်လိုသင်တယ်ဒါမှမဟုတ်အင်္ဂလိပ်လိုပိုကောင်းချင်လို့ရှိရင်အမြဲတမ်း practice လုပ်ရမယ်အမြဲတမ်းအင်္ဂလိပ်လိုလည်းစဉ်းစားရမယ်ဆိုတော့ don't ဗမာလိုပြောပြီးတော့မှအင်္ဂလိပ်လိုပြန်ပြန် translate လုပ်လို့မရဘူးအင်္ဂလိပ်လိုပဲအင်္ဂလိပ်လိုပဲစဉ်းစားရတယ်တချို့ဟာတွေဆိုဒါ Spanish ဟိုအထက်တန်းကျောင်းမှာသင်ခဲ့လို့အဲ့လိုမျိုးပဲ Spanish လိုမျိုးစဉ်းစားနိုင်ရဆိုရင်ပြောနိုင်ပြီပေါ့ပြောနိုင်ပြီအခုဘာလို့ငယ်တော့ငယ်ရဗမာလိုပဲတင်တာဗမာလိုပဲကြီးလာတာအခုဒီလိုအရွယ်ရောက်တော့မှဒီဘက်ရောက်လာတော့ဗမာကနေပြီးတော့အင်္ဂလိပ်လိုပြန်ရတယ်လीမပြန်လို့မှမရဘူးအင်္ဂလိပ်လိုစဉ်းစားဖို့လဲကိုငငယ်တဲ့အင်္ဂလိပ်လိုမကြီးခဲ့ဘူးအင်္ဂလိပ်လိုလည်းမရေးခဲ့ဘူးအဲ့တော့တားသားပြောသလိုအင်္ဂလိပ်လိုပဲစဉ်းစားပါဆိုမခက်ဘူးလားခက်တာဗော It's like scientifically proven that it's harder for older people to learn languages လူငယ်လည်းခက်တာပဲyeah but ဒါဟုတ်တယ်ဒါတကူကတော့နောက်ထပ်တကူ privilege အတောင်းအကြောင်းပြောရင်တော့ဒါဒီရောက်ကလေးကစတင်နေပြီမှာဒါအရက်ဟိုအတက်က၈နှစ်၉နှစ်ပဲဆိုဒါတော့ပိုလွယ်လေပြီမှာဒါအကြောင်းသွားတယ်ဆိုတော့တငယ်ချင်းနေတဲ့အမြဲအင်္ဂလိပ်လိုပြောဒါတော့ပိုလွယ်ရပါဘူးအခုမြန်မာပြည်ကအခုဒါဒီနံပါတ်၁မိခွန်ရဆက်ပေါ့မြန်မာပြည်မှာနေတဲ့လူငယ်ကိုအင်္ဂလိပ်စာကောင်းတော့ဘယ်လိုလုပ်တတားလိုမျိုးအခြေအနေမပေးဘူးလေ I mean it's hard for me to say that directly but if they want to like there are many ways of doing that so ဘာပါဆိုလို့ရှိရင်အဲ့ English လို့ဘယ်လိုပို့တာ what that like my understanding that တိတာအရောဒီလိုမျိုး
Facebook တောင်းတဲ့ဟိုဘာကို follow လုပ်တဲ့ကျောင်းသားတွေကဘာပြကျောင်းသားတွေကလည်းအင်္ဂလိပ်လိုအင်္ဂလိပ်ကျောင်းတွေပါသွားခဲ့ဆိုတော့ it's not like သူတို့အင်္ဂလိပ်လိုမျိုးဘယ်တော့မှမပြောဘူးပါလည်းမဟုတ်ဘူးဆိုတော့သူ low nineness နီလန်နဲ့ရှိရပြီမလားသူ low chin နဲ့ဆိတ်ရှိရဆိုတော့ဒါပြောရတယ်သူတို့ပူပြီးတော့မတင်သွားနိုင်ပါလည်းမဟုတ်ဘူးဆိုတော့ခုနအမြင်ပြောခဲ့တဲ့သူတို့ low nine နဲ့ low တဲ့အခွင့်ရှိတယ်သူတို့ low chin ဆိတ်တွေရှိရဆိုလို့ရှိရင်သူတို့ရမယ်အဲ့ဒါပါကိုပဲလောက်အောင်ဒါနောက်ဆုံးဒါပြောရတယ်သူပြောလိုက်တာလည်းငါလုပ်လိုက်တာအကုန်လုံးပူကောင်းသွားတယ်အဲ့မဖြစ်နိုင်ဘူးလေဟုတ်ကဲ့ဒုတိယမိကွန်းကမြန်မာပြည်ကနေအခုဒီနိုင်ငံကိုចောင်းလာတက်တော့မယ်ចောင်းသားပေါ့ဘာလုပ်ခဲ့ပါလို့ဒါအချက်ပေးမယ် ဘာလုပ်ခဲ့ပါမှာဘာထက်ဟိုဘာလုပ်ခဲ့မှာလဲဆိုတော့တကယ်လို့ဟိုဗမာပြည်မှာနေခဲ့တာကိုကြာပြီဆိုလို့ရှိရင်မာဗီကအစားတွေပါအကုန်လုံးကြောင်းစားခဲ့ပြီးတော့တကယ်ချင်းအကုန်လုံးတွေးခဲ့ဘာလို့ဒီရောက်လို့ရှိရင်အကုန်လုံးပြောင်းသွားမှာတကယ်ချင်းလည်းပြောင်းသွားလူတွေလည်းပြောင်းသွားအစားတွေလည်းပြောင်းသွားမယ်ကိုရဲ့ attitude လည်းအကုန်လုံးပြောင်းသွားမယ်ဆိုတော့ကိုသွားမယ်ဆိုလို့ရှိရင်ကိုစိတ်ထဲမှာဘလို့စားတာဘလို့စိတ်ထားစားထားမယ်ခုနကအစားအကြောင်းပြောနေတော့အစားအကြောင်းပဲပြောနေတာဟုတ်တယ်ဒီလာပြီးတော့မှကို am I willing to changeAm I willing to change to grow? So, do you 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 doပြောင်းသွားမယ်ဆိုတာဖြစ်မှာပဲဒါပေမဲ့အဲ့ဖြစ်တဲ့ဟာကိုသူတို့ accept လုပ်နိုင်လားပြောမှာအဲ့လိုဘာလို့လို့အမြန်ပြောရဲဗမာပြည်လာခဲ့တဲ့ဟာဆိုလဲဟိုအမြင်စိတ်ထဲမှာရှိမှာလားအဲ့မေကွန်းနေကို yes ဖြစ်ဆိုလို့ရှိရင်တော့သူတို့လာဖို့ ready ဖြစ်ပြီโอเคနောက်ဆုံးမေကွန်းပါเนาะကျွန်တော်ဆွေးနွေးခန်းကလည်းအချိန်တစ်ခုရောက်တော့ကျွန်တော်တို့ဆုံးသတ်လိုက်ပါပါဟိုနောက်ဆုံးမေးချင်တာကတော့မြန်မာပြည်ကနေចောင်းလာတက်မဲ့ចောင်းသားတွေရဲ့မိဘတွေကအမျိုးမျိုးရှိရယ်တချို့ကကိုယ်သားမီးကိုနိုင်ငံခြားចောင်းသွားထားမှာငငယ်တဲ့အင်္ဂလိပ်ចောင်းကြီးပဲထားတယ်တချို့ကြတော့မဟုတ်ဘူးမြန်မာចောင်းထားပြီးတော့မှဆရာဝန်တို့နာမည်ကြီးတဲ့မိချားတွေကိုအရင်တက်ခန်းလိုက်ပြီးတော့မှကဲပြီးတဲ့ဆယ်တန်းပြီးတော့အဲ့ဒီရတဲ့ဘွဲ့ကိုမတက်ခန်းဘူးနိုင်ငံခြားသွားဆိုပြီးတော့လွတ်လိုက်အောင်တော့တအုပ်စုကအင်္ဂလိပ်စာအခြေခံအစအရေးစခဲ့တယ်။တအုပ်စုကမြန်မာကျောင်းကနေပညာရည်ချင်းနဲ့အကောင်လုံးစခဲ့ပြီးတော့မှာအင်္ဂလိပ်စာပြင်တဲ့ဒီနိုင်ငံမျိုးကိုကျောင်းသွားဖို့လွှတ်လိုက်တာ။အဲ့တော့မိဘတွေကအရန်စိတ်ပူတယ်။ဟောငါသားမီးကနိုင်ငံသားကအဆင်ပြေပါမလား။အဆောင်ကဘယ်လိုလုပ်မလဲ။ကျောင်းကဘယ်လိုတက်ပြီးတော့မှာဘယ်သူနဲ့သွားနေရမလဲ။မင်းက်စာစားတာဘယ်လိုလုပ်မလဲ။ကားကဘယ်လိုစီးမလဲ။အကောင်လုံးစိတ်ပူတယ်။အဲ့တော့အဲ့မိဘတွေအဲ့မှာအခုကြီးနေတယ်မှာမိဘတွေလည်းအများကြီးဘဘာကိုတန်းလည်းမိဘပဲလीအဲ့မိဘတွေသူတို့သားမီးကိုစိတ်မပူအောင်ဘယ်လိုစိတ်ထားပါလို့ဒါကဦးလေးတွေအတော်တွေအန်တီတွေအန်ကယ်တွေအကြံပေးမလဲအာဒါတခုပြောချင်တာကတော့ဒီကလေးဒီကြောင်းကောင်းပို့လိုက်တယ်ဒါဆိုလို့ရှိရင်ဒါ UCL မှာဒါတကယ်ချင်းဆိုရှင်တခြားနိုင်ငံသားတွေလည်းကြောင်းလာရှင်တခြားတယောက်ကောင်းမလေးတယောက်ဆိုလို့ရှိရင် Thailand လာတယ်ဆိုတော့မာမီးရဲ့နီးနီးလေးပဲလीဆိုတော့ तू ဒီရောက်ပြီးတော့မှာသူကလည်းအရင်တော့ဒါသူ့မင်းနင်းအင်္ဂလိပ်လိုပြောတာအကောင်းတယ်ဆိုတော့ငါတည်းရောက်တာတော့ဒါပေမဲ့ငါကတော့ကြာပြီဆိုနင်းအင်္ဂလိပ်ကောင်းတာကိုဘယ်လိုပြောလဲဆိုတော့သူလည်းဟိုသားလည်းမှာအဲ့ international ကြောင်းတက်ခဲ့လေ Oh English ကြောင်းတက်ခဲ့တာ English ကြောင်းတက်ခဲ့ဗမာပြည်လိုမျိုးဗမာပြည်မှာဆိုလို့ရှိရင် English ကြောင်းလေးရှိတယ် IBC လိုမျိုးပေါ့ဟုတ်တယ်ဒီမှာ user တွေဆိုလို့ရှိရင် international student သူတို့တကယ်လုံလိုက်တော့အကုန်လုံးလုပ်ပေးတယ်သူတို့ they have a center forသူတို့ဘာခေါ်လဲဆိုတော့ Tom Brady International Hall ဆိုတာရှိတယ်။ဆိုတော့ International ကျောင်းသားပြဿနာရေးရှိတယ်။ဒါမှမဟုတ်အခုညီလိုလို့ရှိရင်အဲ့ကိုသွားပြီးတော့မှသူတို့ International ကျောင်းသားတွေကအခုညီပေးတဲ့နေရာရှိတယ်။ဘာလုပ်ပေးလဲအဲ့မှာ။ဘာလုပ်ပေးလဲဆိုတော့သူတို့တားရတော့မသိဘူး။ဒါပေမဲ့ဒါစဉ်းစားရတာသူ translator တွေပါရှိတကယ်လို့တချို့ဟာတွေဘယ်လိုမေးရလဲမသိဘူးဆိုလို့သူတို့ရှိမှာပေါ့တကယ်လို့ဒီ United States ရဲ့ဟိုအဲစာရွက်တွေပါဘယ်လိုအိုးအစိုးရကိုတင်ရအောင်လဲဆိုတာပါလေပါရှင်းပြဟာလည်းရှိတယ်ဒီမှာ
ဟိုသူတို့ဘယ်အဖွဲ့တွေပါလဲဝင်လို့ရတယ်ဆိုတော့ shit ဒီ UCL မှာအဖွဲ့တွေအများကြီးရှိသူတို့ဟို International Students Association တွေရှိတယ်တခြားဟို Cultural Club တွေရှိတယ်ဆိုတော့ဒီတရုတ်လူမျိုးဆိုလို့ရှိရင်တရုတ်လူမျိုးအဖွဲ့တွေဝင်မှာလို့ရှိမှာတကယ်ချင်းနေရှာလို့ရတယ်ဆိုတော့အဲ့လိုမျိုးလည်းရှိတယ်ဆိုတော့တကယ် University ကတကယ်ကျောင်းသားတွေအကုန်လုံးသူတို့ရနိုင်အောင်သူတို့အကူအညီပေးရတယ်တော့အကူအညီပေးရဆိုတော့နောက်ဆုံးပြောရတော့စိတ်ပူတာစိတ်ပူမှာပေါ့ဒါမဲ့ဒါတော့တကယ်ချင်းနောက်တစ်ယောက်ရှိသူကိုရီးယားလာဒီဗမာဒီရောက်တာသူဒီအမေကမိပါတယ်နေတယ်ဒါမဲ့သူ့ရဲ့တကယ်မိပါတယ်ကိုရီးယားမှာပြန်ရောက်နေလေဒါမဲ့သူ့ကိုအခုရောက်တာအကုန်လုံးကောင်းနေဘာလို့လဲသူလုံးဝလုံးဝတလောက်လုတ်တယ်သူလုတ်ချင်စိတ်လည်းရှိတယ်ပြီးမှသူ University ရတယ်သူ့အကူအညီပေးတယ်ဆိုတော့စိတ်ပူတာတော့စိတ်ပူမှာပေါ့ဒါမဲ့စိတ်ပူတာထက် is ဘာလို့စိတ်ပူလဲဆိုတော့တကယ်စဉ်းစားပြီးမှအဲ့လာကိုကျောင်းသားမေးဘလို့အကူအညီပေးလို့ရတယ်ဟိုနောက်ဆုံးအဲစိတ်ပူတာကိုတကယ်လုပ်နိုင်မဲ့အဲ tangible action တွေကိုလုပ်အဲ့လိုရှိရင်ကျောင်းသားတက်လို့ရအဲ့တတားရဲ့အဖြေကစိတ်ပူရမှာလားစိတ်မပူရဘူးလားအဲစိတ်ပူပေါ့စိတ်ပူတာမြေပါဘူးလို့စိတ်မပူလို့ရမှာလေဒါပေမဲ့သူတို့စိတ်ပူတာတတားပြောသလိုဒီတိုင်းပဲပါးစပ်နဲ့ပြီးသွားတာမဟုတ်ဘူးသူတို့ကိုယ်တိုင်ဒီကိုလိုက်လာမယ်အိမ်မှာအဲ့ရလေးတွေလုပ်ပေးမယ်မင်းဆာချက်ပေးမယ်အင်းအဲ့လိုမျိုးလာလို့မရလို့တာလာလို့ရရင်ဗမာပြည်ကလူအကုန်လုံးကိုယ်တိုင်ကိုကြောက်ကိုမြန်မာပြည်ကလူမျိုးကိုလာပြီးတော့မှစောင့်ရှောက်ချင်တာအဲ့ဒါတော့ပပါလူမျိုးပပါဆိုလို့ရှိရင်ဟိုအခုတော့နည်းတော့ရပါတယ်ဒါပေမဲ့တာကြီးကိုစားရအောင်လို့လူရှင်လဲဘာလို့မဖြစ်ချင်ပါပဲလေဆိုတော့မမတာကျွန်တော်ရဲ့မိဆိုလို့ရှင်လာအကုန်လုံးလုပ်ပြလို့ရတယ်အကုန်လုံးလုပ်ပြပါလေဒါပေမဲ့နောက်ဆုံးတာအရင်တော့ပြောခဲ့သလိုမျိုးကိုကဟိုရက်တည်နိုင်အောင်မိပါရတကယ်ချစ်တယ်ဆိုလို့ရှင်ကြောင်းသားတွေအဲ့လိုမျိုးရက်တည်နိုင်အောင်သူတို့ကိုကဟိုပေးနိုင်တယ်ပေးရက်တည်နိုင်တင်တယ်ဟုတ်ပါဘူးအဲ့ဒါဆိုရင်ဟိုတာပြောချင်တာသူတို့သူပေးဆုံးဖြတ်လိုက်သူရဲ့စိတ်တကယ်ဓာရှိမယ်ဆိုရင်အောင်မြင်မယ်အဲဒါဆိုမှလားဟိုကျွန်တော်ရဲ့အမအဆိုလို့ရှိရင်ဒီဟို East Coast ဘက်သွားလိုက်တယ်လေဟိုဆက်စားကျွန်တော်မိဘတွေစိတ်ပူမှာပေါ့တယောက်တည်းဟိုမားလို့ဆိုအမြင်ဖြစ်ကောင်းမလေးတိတိလေးတယောက်တည်းသွားတယ်ဆိုတော့နောက်ဆုံးတော့သူကိုယ့်အကိုသွားပြီးမှလှုပ်ချင်တဲ့စိတ်ရှိပြီးမှနင်းတော့ဝေးရဲဒါပေမဲ့ပတ်စံလဲဟိုပေးရတယ်ဒါပေမဲ့သူနောက်ဆုံးတော့သူလှုပ်ချင်တဲ့စိတ်ကနေယူသွားပြီးမှအခုဘက်သွားလိုက်ပြီးမှကိုယ့်အကိုဟိုကြက်တည်နိုင်ပါတယ်လေဆိုတော့နောက်ဆုံးအ example တစ်ခုကအဲ့ဒါပဲလေ okay လေအချိန်နည်းနည်းကြာသွားပြီမလို့เนาะအားလုံးကိုဒီ season လေးကိုကျွန်တော်ရဲ့ကိုညီညီတောင်ကြီးရဲ့ channel လေးကိုကြည့်ရှုပြီးရတဲ့အားလုံးကျေးဇူးတင်တယ်ပြီးတော့တတားကိုလည်းပပကျေးဇူးတင်เนาะ firm handshake firm handshake အဲ့ဒါနော်ဟိုတာကူနောက်မနှက်ပြန်ဆိုလို့ရှင်ဒါ UC လေတော့ပြန်သွားတော့မိတာမဲ့ဒါဟိုနောက်ထပ်၃ဘွဲ့လောက်ဆိုပြန်လာမယ်ဆိုတော့ပြန်လာလို့ရှင်ဒီအဖေသားရဲ့ show လေးတော့ပြန်တော့စမှာပေါ့ဒါပေမဲ့မိခွန်းတွေပါရှိလို့ရှင်ဆက်မိတာပါတကယ်လို့အချင်းရှိလို့ရှင်ဒါပပါဟိုဒါ message တွေပါပို့ပြီးဖြစ်လို့လေအားလုံးကျေးဇူးပါအခုလို့ကိုညီညီတောင်ကြီး channel ပါအကြောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုက်နှစ်သက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ